โอ้ตัวเราเนี่ยที่อยู่เนี่ยพัฒนาหายดีสกับประมาณต้องเสียแต่โหย้ายเช่าตัวด้วยพอเลยก็เนาะก็จะเป็นอะไรโหพี่ชั่วสัญญาเนี่ยพัฒนาหายดีแล้วที่เราทำเต็มที่แต่ตอนที่ชั่วหายเนี่ยตัวเราก็ไปอันเดียวยุ่งเสียในจีบีมาแบบกูเลี้ยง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 เลี้
ကနေပြန်လာတဲ့အချိန်မှာကျွန်တော်ဖေးရဲ့မိရဲ့ပေါ့နော်အတူတူထိုင်နေတာပေါ့ကျွန်တော်ကကြားလေးမှာပေါ့ဆိုတော့ကျွန်တော်ကပျော်နေတာပေါ့ခီးတန်း၆လောက်မှာပျော်နေတယ်ဒါသူတို့နေရာက AC ပဲပေါ့နော်အဲ့တခုတော့မက်တရတော့ရှိပါတယ်ကျွန်တော်မိသားစုနဲ့ပတ်သက်တာတော့ဒါပေမဲ့တချို့ crew နဲ့ပတ်သက်တာဟာမက်တရတွေအများကြီးရှိပါသေးတယ်ဟိုဒီကားကတော့ဟိုကျွန်တော်တော့အမေကတော့တော်တော်လေးကိုတော့မပြနိုင်တော့တောင်းပန်ပါတယ်ပေါ့နော်ဒါပေမဲ့လည်းဟိုဒီကားတော့တော်တော်လေးထူးခြားတယ်ထင်တယ်ကျွန်တော်အမေရလည်းဘာလို့ပါလဲဆိုတော့အကုန်လုံးလည်းမြင်မှာပေါ့နော်ကျွန်တော်အမေနဲ့လိုက်တဲ့ character လေးလည်းဖြစ်တယ်အာပြီးရင်လည်းတော်တော်လေးအမှုပညာဆက်ဆံလေးရိုက်ထားတဲ့ကားလည်းဖြစ်တဲ့အတွက်ပေါ့နော် grade တွေများတရှိရတာအားပေးကြပါလို့ပြောချင်ပါတယ်ကြီးတဲ့ချိန်မှာလည်း spoiler လေးလည်းမပြောပါနဲ့လို့ကျွန်တော်တောင်းဆိုချင်ပါတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီဇာတ်ကားတော့ကြည့်ပြီးတော့ကျွန်တော်ထင်တာတော့နောက်တစ်ခါတော့ကြည့်ရင်တော့ပို့ပြီးအသေးပဲရှိမှာလို့ထင်တာဘာဖြစ်ဆို scene တွေကိုပြန်ကြည့်ရင်နောက်ဆုံး scene နဲ့ဟိုစင်းရလဲနဲ့အခြေဆက်ထားရဆိုတာလည်းရှိတယ်ကျွန်တော်ကတော့အရေးတော့ပါကြီးရကျွန်တော်အကောင်းဆုံးဖြစ်ချင်တာ possibility အရင်အများကြီးရှိတဲ့အတွက်ကျွန်တော်စတက်အများကြီးရှိအောင်ပေါ့နော်အဓိကကျွန်တော်တို့ဒီကားရတဲ့ချိန်မှာဟိုတော်တော်ထူးခြားတဲ့ခံစားချက်ရချင်တော့ view experience ဆိုခံစားချက်အစ်စ်လေးရစေချင်တော့ဒီကားလေးမှာအဲ့အကျကျွန်တော်ကဒီကားပေါ်မှာအရင်ကိုစူးစမ်းခဲ့တာပေါ့နော်ဟိုအမြန်မျိုးစုံနည်းလမ်းမျိုးစုံစတက်တာဖြစ်တယ်အဲ့အကျကျွန်တော်တို့ကကြာတာပါဒါပေမဲ့လည်းနောက်ဆုံးကြတော့ရုပ်ရှင်ကြည့်တဲ့အချိန်မှာပုံပြီးနားနေမယ်လို့ထင်တယ်။ဘာဖြစ်လို့ဆိုကျွန်တော်တို့ကဟိုအဲ့လိုအများကြီးရတဲ့အတွက်ဟိုအခွင့်အရေးအများကြီးရတဲ့အတွက်ပေါ့နော်။အာ edit တွေအများကြီးလုပ်လို့ရတယ်။ဒီရလည်း angle တွေအများကြီးမျိုးစုံကျွန်တော်ခွဲလိုက်ရတဲ့ပေါ့နော်။ကြီးတို့ကောင်းမယ်လို့ထင်တယ်။ကျွန်တော်တော့အနာကက်တော့မပြောတတ်သေးဘူး။ဒါပေမဲ့ကျွန်တော်တို့ကဟိုစင်ကာပူတို့ဘန်ကောက်တို့ဟိုကိုရီးယားဘက်တို့အမေရိကဘက်တို့ဟိုပေါ့နော်ပြဖို့တော့အစီအစဉ်တွေတော့ကျွန်တော်တော့ကြားပါတယ်။ဒါပေမဲ့လည်းကျွန်တော်တော့မတိသေးဘူးပေါ့နော်ဘယ်လောက်ထိရှိမှာဆိုတာကျွန်တော်အဓိကတော့ပရိသတ်လေးပေါ့နော်ပြောဖို့ပဲကျွန်တော်စိတ်ကူးထားပါဟိုဒီကားလေးဒါကြီးရှုမဲ့ပရိသတ်လေးကိုဟိုကျွန်တော်ပြောရမှလည်းချီးရင်လည်းခွတ်လို့ပေးပါအာဒါအားပေးကြပါလို့ပြောချင်ပါတယ်ဒီကားလေးကတော်တော်လေးကိုထူးခြားမယ်လို့ကျွန်တော်လည်းယုံကြည်ပါတယ်ဟိုကြည့်ပြီးဝင်လည်း spoiler လို့မပြောဖို့လည်းကျွန်တော်မြစ်တာရက်ခံပါတယ်နောက်တစ်ခုကတော့ဟိုကြည့်ပြီးဝင်ပေါ့နော်နောက်တစ်ခါပြန်ကြည့်ဖို့လည်းကျွန်တော်တောင်းဆိုပါတယ်ဘာဖြစ်ဆိုကျွန်တော်တို့ dialogue တွေအကုန်လုံးပေါ့နော် action တွေအကုန်လုံးကတော့နောက်ဆုံးစက်တွေနဲ့ချိန်ဆက်ထားပါဆိုတော့ပို့ပြီးပြန်ကြည့်ရင်တော့အရသာနောက်တစ်ခုရနိုင်မယ်လို့ထင်ပါတယ်